마지막에 집에 랭크 타드리아라이 안예수아 미스 유 멜리에 로안타 추레 ပေါ်လာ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 ပေါ်လ
သူ့ပုံစံပဲမြရလဲကိုယ်နဲ့မှမတွေ့ရဘူးအေးဆေးလေးနဲ့သူငယ်ငယ်လေးပဲကစားသွားတာကိုတွေ့တယ်တော်လဲတော်တယ်အေးဆေးတင်ငယ်နဲ့ယောက်ျားတယောက်ဆိုဘယ်ပြသဘောကြတယ်အဲ့အကြောင်းမလို့ပါဟုတ်မက်ဆီကအရန်တော်ပါတယ်ဒါပေမဲ့သူနဲ့သွေးချိတ်ပြီးကစားမဲ့ပေါ်တော်ဘုံကကစားသမားလိုအပ်နေရပါဟုတ်အဲ့လိုလောင်းတာဝမ်းသာပါပဲဆိုတော့ကိုရှိရမဆန်တမယောက်မပေးချင်ဘူးတမယောက်ဆန်လည်းကိုမလို့ချင်ဘူးအဲ့လောင်းတာဝမ်းသာပါဒါပေမဲ့အဓိကအားကစားဟိုဝမ်းသာပါတယ်အဲ့လိုဘလုံးကကျမကြီးလည်းကောင်းတယ်လေနောက်ပြီးတော့ဘလုံးကစားတဲ့လူတွေအကုန်လုံးကလည်းကြည့်ရတာအဆင်ပြေအကုန်ချော့ချော့လေးနေတယ်အဲမက်ဆေ့ချ်ယူလို့ရှိလဲဆိုတော့ဟိုပေါ့ဒိုလေးနဲ့ချောတာပဲလေဒါဟိုအင်္ဂလိပ်နဲ့မြင်မှာတော့ဒိုလေးကနံပါတ်1ပေါ့နော်ဒိုလေးကချောတာကိုလက်ခံတယ်ခါကျသူကနည်းနည်းပဲမြသလားလို့ပေါ့နော်ကိုစစ်တော်တွေးမိရလေးပေါ့အဲ့တော့သူနည်းနည်းတိတ်ပြီးတော့သဘောမကျဘူးမက်ဆေ့ချ်တော့အရင်သဘောကျတယ်နောက်ပြီးတော့မယူသေးတဲ့မှာဆိုရင်ကိုအားပေးရပြတဲ့ဟိုပေါ့အားပေးရအသိဖြစ်တဲ့အတွက်ကြောင့်မလို့အားလုံးကိုတော့သဘောကျတယ်ဟုတ်အဲဖလားတော့ဒီခဏပြောသလိုအကုန်လုံးကတော်တဲ့ဟိုပေါ့တူဂီပေါ့တူဂီဆိုလို့ရှိရင်ညီမကိုယ်တိုင်အင်ဂျီဝေးပြီးတော့ညညာထားပေးရတယ်အဲ့တော့အိုစပိန်တို့ပြင်ကြတယ်လည်းကောင်းတယ်ဘယ်သူရပေါ့အဓိကကိုခွတ်ထားတဲ့အင်ကြီးအတင်ရရင်တော့ကိုကောင်းတာပေါ့ဟုတ်ဟောကိုလောကဘေးမောက်ကန်တယ်လေဟိုခိုင်းဆိုလို့ရှိရင်ဟိုဟိုဒီကဘာလဲဒီရုပ်ရှင်စီးရုံမှာမင်းသမီးတွေဘလုံးကန်မယ်ဆိုရင်ဘေးမောက်ထိုက်ဆောင်ရပဲကန်တယ်အဲ့ဝါနာလည်းပါတယ်အခုထိလည်းကန်ကျတဲ့စိတ်တွေရှိတယ်ဟုတ်အဲခဏလေးပတ်သက်ပြီးတော့အရင်ကနည်းနည်းပြည့်တယ်ခုနည်းနည်းဝေးချထားတယ်အဲသူ့ညာရဲ့သူရှိတဲ့နာရှိတဲ့တိုက်တာအားလုံးကိုရှိအောင်လုပ်ပဲထိန်းထားတဲ့သဘောပါပဲဟုတ်အဘလုံးမသတိတင်ညာတဲ့အခါဘိုက်ဘိုက်တွေကပူပြီးရုပ်ဆိုးတယ်ပိတ်သက်တွေကကောင်းမပေးတယ်ဘိုင်လေးတွေကပူနေတယ်ဆိုတော့ညာဘက်တွေအစာမစားဘဲနဲ့အာပိတ်သက်တွေတဲ့ပိတ်သက်တွေကိုချစ်တဲ့စိတ်နဲ့ဝေးချနေရပါဟုတ်ပိမပရိတာအမြဲတမ်းရှိတယ်ဘာလို့လဲဆိုတော့ကိုကောင်းမောင်းသွားနေတဲ့နောက်မှာဒီပေါ့နော်မိဘမိတဲ့ခါမှာဒီဟိုတောင်းနေတဲ့ဒီပေါ့နော်ဟိုတကယ်ဘေဘီကဟိုဘာလို့ဘူးဆိုပါဟိုကိုရှင်မှာလာပြီးတော့ဟိုတကယ်ဒုက္ခတော့တောင်းရနေတယ်ဆိုရင်လှူတဲ့အချင်းရောရှိရနောက်ပြီးတော့အခုဆိုလို့ရှင်လဲတော့မိဘတခုမိလို့ရှင်ရဲ့မှာအသက်ကြီးဖွားရွယ်ကိုရှိရခလေးတွေလည်းရှိတယ်ဖျားပယောက်နေလို့လည်းရှိအဲ့တော့နေတိုင်းလိုနေ့စဉ် daily အလှူတော့ဘေဘီမှာအမြဲတမ်းရှိပါတယ်ဟုတ်ငလုံးစတဲ့ဘေဘီကမထွေဘူးတော့မရှိဘူးဇလန်းတော့ရိုက်ဖို့တော့ကလန်းနာရှိတယ်နောက်တချင်းဆိုတာကတော့ဘေဘီပုံမှန်တိုင်းပေါ့ဒါဘေဘီရဲ့ဝိုင်းတော်လည်းဖြစ်တယ်တချင်းဆိုတာဘေဘီကပို့ပြီးတော့အဆင်ပြေတဲ့ခါတချင်းဆိုတာကတော့အမြဲတမ်းလိုဆိုဖြစ်တယ်ဒီဘောလုံးရာသီမှာတချင်းဆိုပုံလေးကလန်းနာလည်းရှိတယ်ပေါ့နောက်ပြီးထွေထူးကတော့ခုနပြောသလိုအရန်တော့မရှိဘူးဘေဘီလောက်ကတော့ကားရိုက်မယ်ဒီကိုပေါ်လာငါတဲ့ဟိုပေါ်မူတီဗီအကောင့်လို့ဖြစ်ရဘေဘီဆောင်ပေးမယ်ပေါ့ဒါမျိုးရှိပါတယ်ဟုတ်အာစီဝါရောကျုံသလိုပဲကိုကအာဒီလိုမျိုးဒီဗီဒီယိုစလုံးကဖွင့်လာတာပဲပြီးလို့ရှင်ဆိုင်မှာလာပြီးတော့ဒီချာကော့စမက်တစ်တွေကကိုလာမိတ်ဆက်ပင်းနဲ့လာမိတ်ဆက်ရင်းနဲ့ပတ်စနစ်ရမယ်ပေါ့လာပြီးပစ္စည်းလာထားပြီးရောင်းမွေးဆိုလည်းရောင်းမွေးလိုက်တာပဲအဲ့လိုမျိုးပေါ့ချိတ်ဆက်မှုနဲ့တစ်စိမ့်တစ်စိမ့်ရနေပြီးတော့အဲ့လိုမျိုးတော့အလုပ်လေးရလုပ်တယ်ဟုတ်အာစီဝါရလုပ်ငန်းရှင်လည်းဖြစ်တယ်ပြီးလို့ချစ်တဲ့နုမြချင်းကြောင့်ဖြစ်ချင်ပါတယ်နှစ်မျိုးဖြစ်တယ်နောက်ပါကြည့်ရဟုတ်နားလည်ထားတော့ကို marketing မိုင်းတော့နည်းနည်းလေးနားလည်ထင်တယ်ဘာလို့ဆိုတော့ PR ကောင်းတယ်အဓိကလူမှုသက်ဆိုင်ရေးပေါ့စပါးတစ်ခုလုပ်မယ်ဆိုလို့ရှိရင်ဘလောက်ပဲတော်နေထက်နေပါစေလူမှုသက်ဆိုင်ရေးမရှိရင်ဘာမှလုပ်လို့မရဘူးအဲ့တော့ marketing မိုင်းเนี่ยပေါ့နော်ဒီလူမှုသက်ဆိုင်ရေးကိုကိုကောင်းတယ် user ရေးကိုကို coffee drop line ရှိရခါကျတော့အဲ့ပိုင်းဆိုင်ရာဆိုနေညီမတော်တော်လေးကိုမျှော်လင့်တယ်ပေါ့အဆင်ပြေပေါ့ညီမတက်ကဟုတ်အဲပိတ်သက်ချက်တဲ့ဘိမာတယောက်ပြင်အမြဲတမ်းစူးစမ်းနေပါတယ်အနုမြတ်ဘိုင်းမှာရောတိဝိုင်းဘိုင်းမှာရောဒီအမင်းတဲ့လူတယောက်ပြင်အမြဲစူးစမ်းနေပါတယ်လို့ပြောချင်ပါတယ်ဟုတ်